အားလုံးပဲမင်္ဂလာပါရှင်ဒီနေ့နည်းနည်းတော့ကြာသွားတဲ့အတွက်ပထမအဦးဆုံးတောင်းပန်ချင်ပါတယ်ဟုတ်ကဲ့ပါဆရာကြီးဆရာမထထထုံရဲ့နေ့တိုင်းပြောပါတဲ့ဆောင်ဆိုရဲဆောင်လေးကိုဆက်ပြီးတော့ဖတ်ပြချင်ပါတယ်ခေါင်းစဉ်နံပါတ် 89 သူများပတ်စံအိတ်ကိုစိတ်မဝင်စားနဲ့ကိုစိတ်ရဲ့ငြိမ်းချမ်းမှုကိုစိတ်ဝင်စားရဆိုရင်သူများပတ်စံအိတ်ကိုစိတ်မဝင်စားပါနဲ့ဆိုလိုတာကဘသူတွေဘလောက်ချမ်းသာနေပြီလဲဆိုတာမစင်စားပါနဲ့ဟိုတငယ်ချင်းဘသူဘဝကဘလောက်ဝင်ဝင်ရှိနေပြီဟိုဆွေမျိုးကဘလောက်ချမ်းသာနေပြီပြီးခဲ့တဲ့နှစ်ကတည့်ရဲ့အတီးတယောက်ဘသူဖြစ်ဘလို့ဝင်မိသွားတယ်မသိဘူးခုတော့ချမ်းသာလိုက်တာဘလောက်တောင်ချမ်းသာသွားပြီလဲမသိဘူးစသဖြင့်သူများဘလောက်ချမ်းသာသွားလဲဆိုတာတွေလိုက်စင်စားမနေပါနဲ့တိတ်အချိန်ကုန်နေအစိုးဆုံးကအဲ့ဓာရီတွင်းနေတုံးမှာကိုစိတ်ရဲ့ quality အနေဆုံးကိုရောက်သွားတာပါပဲတွင်းနေတုံးမှာအတွေးကိုမိအောင်ဖမ်းမိကြည့်ကြည့်ပါတိတ် quality နှိမ့်နှိမ့်တွေ့ရတယ်ဆိုတာတွေ့ရပါလိမ့်မယ်။တငယ်ချင်းတွေမိဆွေတွေဆွေမျိုးတွေကြားမှာသူတို့အစဉ်တွေပြင်နေကြတယ်ဝင်ငွေကောင်းကောင်းဝင်ကြတယ်သုံးနိုင်ဆွေးနိုင်ရှိကြတယ်ကြားရရင်ကြားတက်ခိုက်မာရင်ဝမ်းတာလိုက်ပါဝမ်းမတာရင်လည်းဝမ်းမတာနိုင်တဲ့စိတ်ကိုမြင်အောင်ကြည့်ပါကိုကိုကိုလည်းအဖြစ်အလွန်ကြီးမတင်ပါနဲ့အောင်ငါစူးစမ်းမယ်ဒီလိုဝမ်းမတာနိုင်တဲ့စိတ်ကိုလွန်မြောက်နိုင်ဖို့ငါစူးစမ်းမယ်ဒီလိုအောက်တန်းကြတဲ့စိတ်မျိုးချက်ခါတလဲလဲမဖြစ်ရအောင်ငါစိတ်ကိုငါမြင်အောင်ကြည့်မယ်တိအောင်လုပ်မယ်ဒီနေ့ငါစိတ်ကမြင့်တဲ့ဘက်မြတ်တဲ့ဘက်ကိုရောက်ရမယ်ဒီလိုကြွေးပါဆုံးဖြတ်ပါတန်တိတ်ထန်ချပါကိုယ်တဘောသားကိုအကြီးကြီးထားပါအတိတ်တွေတငယ်ချင်းတွေဘသူတွေငါချက်ဝင်ငွေကောင်းနေပြီလေကောင်းပါပေါ့သူတို့ကဘလိုတွေဘလိုတွေချောင်းကိုအလကားတွေရနေတာကိုငါမှာတော့ငါလုတ်အားနေငါငါချွေနေရင်မှရတာအထင်မကြီးသေးဘူးဒီစိတ်တွေကအလကားကိုစိတ်ကိုဆွဲချပစ်နေရနော်ကိုထမင်းကိုစားပြီးကိုကိုကိုညစ်ပတ်အောင်လုပ်နေရတဲ့အတူတူပဲကိုစိတ်ကလေးကိုတန်ရှင်းနေအောင်ထားမယ်ကိုအတွေးတွေမြင့်မြတ်အောင်ဂရုစိုက်မယ်ကိုဘဝကိုအဖြူရှင်အဖြူစင်ဆုံးဖြစ်အောင်စောင့်ရှောက်မယ်။ကိုလုံနိုင်တာအကောင်းဆုံးဖြစ်အောင်လုပ်ပါ။အခုလက်ရှိမှာကိုလုံလို့ဖြစ်နေတာကိုစိတ်ပါလက်ပါလုပ်ပါ။ကိုစိတ်ကိုငြိမ်းချမ်းအောင်ထားပါ။လူတွေနဲ့ပတ်သက်ပြီးမုသိတာဖြစ်နိုင်ရင်ဖြစ်ပါ။မဖြစ်နိုင်ရင်မဖြစ်နိုင်မှန်းသိပါ။ပြီးရင်ဒီလိုအစစ်နှိမ့်တဲ့သဘောထားတွေဖြစ်ရင်ဒီလိုစိတ်တွေကိုကြုံလွန်နိုင်တဲ့သူလွတ်မြောက်နိုင်တဲ့သူဖြစ်ရမယ်လို့ပြက်ပြက်တသားတွေးလိုက်ပါ။ကိုစိတ်ရဲ့ငြိမ်းချမ်းမှုကိုစိတ်ဝင်စားရဆိုရင်သူများပတ်စံအိတ်ကိုစိတ်မဝင်စားပါနဲ့။အကောင်းဆုံးကတော့တတ်နိုင်တဲ့ဖြင့်ကိုအတွေးထဲမှာသူများအကြောင်းမပါတာအကောင်းဆုံးပါနော်။ဘာကြောင့်လဲသိလား။လောကမှာစိတ်အစင်းရဲဆုံးလူဟာဘယ်လိုလူဖြစ်မယ်လို့ခြင်လဲ။လောကမှာစိတ်အစင်းရဲဆုံးလူဟာသူများအကြောင်းများများတွေ့ရသူဖြစ်နေလို့ပါ။ခေါင်းစဉ်နံပါတ်90စပင်းရဲ့စိတ်ချမ်းသာမှုအလားပြင်တာဟာပျော်ရွှင်မှုလည်းရစေတယ်စိတ်နှံ့မှုလည်းရစေတယ်အထူးသဖြင့်ကိုယ်ခေါင်းပေါ်ကစပင်းဟာအလားအပနေရာမှာအမကျန်အေးပါပါတယ်လှပတဲ့လိုက်ဖက်တဲ့စပင်းပုံတစ်ခုဟာအကြီးတန်းတဲ့သူတယောက်ကိုတော့လှစေနိုင်နေမဟုတ်လားဒီစပင်းဟာကိုယ့်ကိုယ်ကိုယုံကြည်မှုပေးနိုင်တဲ့အရာဖြစ်သလိုစိတ်ချမ်းသာမှုလည်းပေးနိုင်တယ်အဲ့ဒီတော့စပင်းအလားပြင်တာဟာဘယ်တော့မှမမားတဲ့ကိစ္စတစ်ခုဖြစ်ရမယ်ကိုယ်စပင်းပုံစံရွေးတဲ့အခါခေတ်စားနေတဲ့မော်ရယ်မောင်နေမယ်ရီကြောင့်ဒုက္ခကောင်းကောင်းရောက်တတ်ကြရဲအခုဆိုရင်ကြည်လိုက်ရင်လူကြီးစရာကောင်းတဲ့စပင်ပုံစံတွင်စပင်အယောင်တွင်တွေ့ရတယ်မော်ဒယ်မောင်တွင်မယ်ရီလုတ်ပြတိုင်းအဟုတ်ချင်ပြီးလိုက်လုတ်ကြတာနေမှာအမှန်တော့သူများကိုတူတာဟာကိုကိုကိုတငယ်စိတ်ရှိတဲ့လက္ခဏာပါလူတယောက်ရဲ့ခေါင်းပေါ်ကစပင်ကိုကြည့်ပြီးသူဟာစိတ်ကန့်ရှိတဲ့လူလားစိတ်ကန့်မရှိတဲ့လူလားစိတ်နေမြင့်တဲ့လူလားစိတ်နေနေတဲ့လူလားဆိုတာခွဲခြားသိနိုင်ပါတယ်နော်ဒါကြောင့်စပင်ရဲ့ကောင်းခြင်းစပင်ရဲ့ကျမ်းမာခြင်းထုံးပုံဖွဲ့ပုံပြီးတင်ထားပုံအကောအားလုံးကိုပေါ်ပေါ်တတန်တဘောမထားတတ်မှာဘူးစပင်ဟာ self expression တခုပါကိုဟာဘလိုလူပါလိမ့်လို့ဖော်ပြနေတာပါကရုံတုံးထားရယ်ဆိုရင်လဲအဲ့ဒါ self expression တပါပဲအေးစေးပါဆိုရက်သဘောပေါ့ကိုမျက်နှာကြပုံကိုခန္ဓာကိုအယိုးအစစ်ကိုရဲ့အရက်အမောင်ကို level အတိုးအရှိဒါရီအားလုံးနဲ့ live ဖတ်တဲ့စပင်ပုံစံကိုတိတိချာချာရွေးပါရွေးပြီးပြီဆိုရုံနဲ့မပြီးသေးပါဘူးအလှအပနဲ့စပင်ရဲ့ကျမ်းမာသာပါနဲ့စပင်ရဲ့ကျမ်းမာရေးဆိုတာတိတ်ကိုအရေးကြီးပါတယ်စပင်ကျမ်းမာတန်ဆွမ်းအောင်လှုပ်တာရိုးရိုးလေးပါနော်ငွေကုန်ကြေးကြများစရာမလိုပါဘူးခေါင်းလျှော်ကန်ဒီတနားရီလောက်အလိုမှာရှားဆောင်လက်ပတ်နဲ့ကြားရည်တစုံသို့မဟုတ်နှဆွန်းရောခောက်ပြီးစပင်အမြင့်အခြေရင်တွေကိုဖိနှိပ်လင်းပေးပါခေါင်းလျှော်တဲ့အခါကျရင်ရင်းရင်လောင်းချပြီးမှတမယာသီးတစ်လုံးအရင်ညှစ်ထားတဲ့အရင်နဲ့ဥယျာပြားတွေကိုလိမ့်ချရင်တန့်စင်အောင်တတလေးကုတ်ပေးပါခေါင်းလျှော်တာလက်နီးစုပ်ဖက်ကြီးလျှော်သလိုတပြင်းပြင်းနဲ့လုံးချပြီးမလျှော်ရပါဘူးရှမ်ပူကိုပျော့ပျော့ပဲသုံးသင့်ပါတယ်သုံးတဲ့အခါစပင်ကိုတတ်နိုင်တဲ့၍မချိပါစင်းနဲ့တခါတလေဒင်းချင်းအရေးကြီးနဲ့လျှော်တာလဲကောင်းပါတယ်ခေါင်းကိုအုံးစီလိမ့်ခါတာတော့ဘာနဲ့မှနိုင်မရ
အောင်ကောင်းပါတယ်။အုံးစီစစ်စစ်ဟာစပင်ကိုတောက်ပြောင်စေတယ်။စပင်အုံးလဲထူစေတယ်။အုံးစီလိမ့်ပြီးတော်နေကြမှခေါင်းလျှော်တာလည်းလုပ်ကြည့်ပါ။စပင်ရဲ့ကောင်းခြင်း၊စပင်ရဲ့စက်တရရှိခြင်းကိုရရှိဖို့ဆုတောင်းနေဖို့မလိုပါဘူး။ကိုကိုတိုင်းတဦးချင်းစီရဲ့ကိစ္စပါ။အားထုတ်မှုပါ၊စိတ်နေမြင့်မှုပါ။လူတယောက်သူ့ခေါင်းပေါ်ကစပင်ကိုကြည့်ပြီးသူဟာစီကံရှိရတဲ့သူလား၊စီကံမရှိရတဲ့သူလား၊စိတ်နေမြင့်တဲ့သူလား၊စိတ်နေနေတဲ့သူလားဆိုတာခွဲခြားသိနိုင်ပါတယ်။စပင်ကိုဂရုစိုက်ပါ။စပင်ရဲ့စိတ်ချမ်းသာမှုဟာမလောက်စရာပါ။လှတဲ့မှန်ကန်တဲ့စမ်းမာတဲ့စပင်ဟာ self image ကိုကိုကိုမြင်ပုံကိုအချောက်ကိုပေးတယ်လို့ကျင့်တတ်နဲ့တက်ပြီးစိတ်ချမ်းသာမှုရအောင်အများကြီးပံ့ပိုးပေးနိုင်ပါတယ်ကောင်းစနံပါတ်97နာယူရီခဏချွတ်ထားရအောင်တရက်လောက်နာယူရီဘီရိုထဲထည့်သိမ်းပြီးအချိန်တွေမိထားကြည့်ရအောင်ဘီရိုထဲကနာယူရီကတော့တစ်ချက်ချက်နဲ့ခုံနေမှာပေါ့မိနစ်တန်တွေကလည်းလဲနေမှာပေါ့လေဘီလေးစီပေါ့ကိုမလဲခိုင်းလဲတလောကလုံးကနာယူရီကလဲနေမှာပဲလေနာယူရီလေတိုင်းလှိုက်လဲနေရတဲ့ကိုတနိတာကိုကိုသဘောလေးနဲ့ကိုလှည့်ပတ်ကြည့်ချင်တာအချိန်တန်ရင်ဘိုက်ကလည်းစားမှာပါပဲတကယ်စားပြီးပါစားပါပြီလို့အစာရင်ကပြောလိုက်ရင်ရိုရိုအစာလေးတစ်ခုစားလိုက်မယ် naturally တပါဝါကြကြစိတ်ထဲကဖြစ်တဲ့အတိုင်းလေအစာပြေပြီဆိုရင်ဖတ်ချင်လုံးလုံးဝယ်ထားပြီးမဖတ်ဖြစ်သေးတဲ့အစာအုပ်တုပ်ကိုဇင်ယူပြီးတမိတ်တမောဖတ်နေလိုက်မယ်ငါးအချိန်ငါပိုင်းနေဆိုတဲ့စိတ်နဲ့ပေါ့ဒါမှမဟုတ်ရိုရှင်းတဲ့မိတ်ဆွေတယောက်ယောက်နဲ့စိတ်အေးလက်အေးနားပြီးစကားပြောမယ်ဘယ်နှနာရှိသွားပြီလဲမမေးချင်တည်ရှိရင်ကိစ္စဘာမှမရှိရင်ဖုန်းပါပိတ်ထားလိုက်မယ်အဲ့ဒါအကောင်းဆုံးပါနော်ညာရောက်တဲ့အခါနိုင်မကြည့်ပဲတရားထိုင်အောင်မယ်အဲ့အချိန်လာပြီဆိုတော့လည်းမျက်လုံးတွေမှီးဆင်းလာမှာပါအဲ့ဒီခါအသားလေးအိပ်ရာပေါ်လှည့်ချလိုက်မယ်လေပြီးတော့ငြိမ်ငြိမ်လေးနေလိုက်မယ်ငြိမ်ငြိမ်ချမ်းချမ်းအိမ်မောကြသွားသည့်အထီးပေါ့နိုင်ရီခဏချွတ်ထားလိုက်ရအောင်အချိန်တွေမိထားလိုက်ရအောင်ဘယ်နှနာရီထိုးသွားပြီလဲကြောင်းကြမနေတော့တဲ့ကိုကပိုင်ငယ်လေးထဲမှာပျော်ပျော်စီးနေတတ်အောင်နေဖို့ကိုကိုကိုလေးကျင့်ပေးဖို့လိုပါတယ်စက္ကန့်တွေမိနစ်တွေကခိုင်းတဲ့အတိုင်းနိုင်ရီကမောင်းနေတဲ့အတိုင်းနေရတဲ့နေရတွေဟာစနစ်ကျတဲ့နေရတွေဖြစ်နေမှာဖြစ်တယ်လို့နိုင်ရီမပါတဲ့နေရတွေဟာလည်းလွတ်လပ်မှုအရသာပြည့်နေတဲ့နေရတွေဖြစ်နေမှာဖြစ်သေးကြပါတယ်ကိုရဲ့တနေတာကို time free နေဖြစ်ဖို့ရန်ဖန်ရန်ခါစူးစမ်းကြည့်ပါအချိန်နာရီမပိုက်လက်လက်မှုအရာသာကိုခံစားပါပျော်ရွှင်မှုဆိုတာတိမ်မွေးတယ်လူတွေချင်းတယ်လို့မဟုတ်ဘူးဆိုတာကိုတွေ့ရမှာပါခေါင်းဆက်နံပါတ်92ကြပြားလေးတစ်ချို့စားလေးတစ်ချို့ကိုအလွတ်ချက်ထားပါစကလုံးတွေမှာပါဝါရှိတယ်စကလုံးတွေကိုညံလေးနဲ့ရွေးတိကုန်းလိုက်တဲ့စားလေးတစ်ချောင်းကြပြားလေးတစ်ပိုက်ဟာဘဝတစ်ခုလုံးကိုပြောင်းလဲပြနိုင်တယ်အကယ်၍ပညာရှိတွေပြောခဲ့တဲ့စကားလေးတစ်ခုကြပြားလေးအပိုင်းတစ်ပိုက်ဟာကိုယ်ရင်ကိုရိုက်ခတ်နိုင်တယ်ဆိုရင်အဲ့ဒီစကားလေးအဲ့ဒီကြပြားအပိုင်းစားလေးကိုအလွတ်ချက်ထားပါတတိယတိုင်းတစ်ဖွာဖွာရွတ်ဆိုပါစကလုံးလေးတွေဟာရင်ထဲအသေးသေးကနေချွတ်လာပြီးလက်ထိတ်ခြေထိတ်တွေတဲ့အထိစိမ့်သွားပြီးဟိုးခြေပြားကနေဟိုးခေါင်းပြားထိတိုက်အောင်ခံစားရသည့်အထိပေါ့။စာရဲ့အသေးပဲပေါ့ဝမ်းတာအံ့ဩနေတဲ့စိတ်ပြောခဲ့သူပေါ့ချစ်ခင်မျက်နှိုးနေတဲ့စိတ်ကိုလည်းအမိယခံစားပြီးနေလိုက်ပါ။ရှိရှိကပညာရှိတစ်ပါးနဲ့ဆက်သွယ်မှုတစုံတရာရရှိရဆိုတဲ့ခံစားမှုဟာလူတိုင်းမှာဖြစ်နိုင်တဲ့အရာမဟုတ်ပါဘူး။တချို့သောသူမှသာဖြစ်နိုင်တဲ့ရှာရှာပပဖြစ်ရတဲ့ခုပါနော်။စာတစ်ခုခုကိုဖတ်ရပြီးတဲ့နောက်ကိုကိုကိုငါအရင်လူမဟုတ်တော့ဘူး။ဒီစာဖတ်ပြီးရဲ့နောက်ဒီစကားကြားရပြီးရဲ့နောက်ငါအသိဉာဏ်အစင်းမြင့်သွားခဲ့ပြီလို့ခံစားရတဲ့တခဏဟာဘလုံးမပြောပြလို့မရတဲ့အာရရွှင်လန်းမှုပါအကယ်၍အဲ့ဒီလိုမခံစားဘူးဘူးဆိုရင်တော့ခံစားတတ်အောင်ကိုကိုကိုလေ့ကျင့်ယူလို့ရပါတယ်ကိုအုံနောက်ကိုခံစားတတ်အောင်သင်ပေးလို့ရပါတယ်ဒါဟာလေ့ကျင့်တင်ယူလို့ရတဲ့ပြဿနာပါတိတ်မခတ်ပါဘူးအကြိုက်ဆုံးစာကိုတွေ့ရင်အလွတ်ချက်ထားပါပြန်တရီရတဲ့အခါဖော့ဖွာလေးရွတ်ဆိုပါကိုနှုတ်ဖျားကစကလုံးလေးတွေထွက်လာနေတော့မှကိုစိတ်နှလုံးကအခြေပဲကိုတည်နေတာခံစားနေတာကိုလိုက်တည်နေပါအသည်နှလုံးထဲမှာချစ်တဲ့စိတ်ကလေးကိုကတ်ထားပါပညာရှိကိုချစ်တဲ့စိတ်ပညာရှိတွေပြောခဲ့တဲ့စကားကိုချစ်တဲ့စိတ်ကကိုဘဘကိုအလင်းရောင်ပေးပါတယ်သူတို့ကြောင့်ကိုဘဘကိုအတိတ်ပဲရှိအောင်ဘလို့နေရမလဲသိခွင့်ရတယ်သူတို့လိုလူရှိခဲ့ရဆိုတာသိရတာကြောင့်သူရေးခဲ့တဲ့စာတွေဖတ်ရတာကြောင့်ကိုလောကကြီးဟာနေပြောတဲ့လောကကြီးဖြစ်လာတယ်ဂျေစုတင်လိုက်တာကိုစိတ်ထဲမှာထူခဲ့တဲ့ဒီလိုအတွေးမျိုးဒီလိုအရေးသွေးမျိုးကိုရသွားပြီဆိုရင်ကိုနှစ်သက်တဲ့အချိန်နေရာမရွေးဂျင်းနေတဲ့စိတ်ဖြစ်အောင်လုပ်ယူလို့ရပြီအချိန်မီ၍တဝင်နေတဲ့သူဖြစ်ပြီးကိုစိတ်ကိုမြင့်တင်ပေးနိုင်တဲ့စကားလေးတွေကိုအလွတ်ချက်ထားပါ။ကြပြားလေးတွေကိုအလွတ်ချက်ထားပါ။ဉာဏ်ပညာဟာစိတ်ကိုတောက်ပြောင်စေပါတယ်။ဉာဏ်ပညာပါတဲ့စာလေးတွေကိုချေရတာကိုစိတ်နှလုံးကိုနှုတ်ပြိုစေတယ်။ကိုချစ်တဲ့အရာကကိုကိုအလင်းရောင်ပေးတယ်။ဒီလိုလူဟာဘရောမှလည်းအိုရောမှမဟုတ်ဘူး။နောက်တစ်ပိုင်းမှပြန်တွေ့ကြရအောင်နော်။